မင်္ဂလာပါရှင် DPP ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုစုစည်းတင်ဆက်ပေးပါရမယ်ရှင်။စကိုင်းတိုင်းမင်းကြီးမြို့နယ်မှာဆယ်ရွာချောင်ကျေးရွာဘက်ကိုစစ်ကူဆင်းလာတဲ့စစ်ကောင်စီရဲ့စစ်ကြောင်းဟာဒီဇင်ဘာလ12ရက်နေ့နေ့လယ်12နာရီဝန်းကျင်ကကြားဖြတ်မိုင်းဆွဲတိုက်ခိုက်ခံရလို့စစ်ကောင်စီတပ်သား80ကျော်သေဆုံးပြီးအများပြားဒဏ်ရာရရှိကြတယ်လို့သိရပါတယ်။စစ်ကောင်စီတပ်တွေရဲ့စစ်ကြောင်းကိုနေရာ4နေရာခွဲပြီးကြားဖြတ်မိုင်းဆွဲတိုက်ခိုက်လိုက်တာကြောင့်80ကျော်သေပြီးအများပြားဒဏ်ရာရရှိသွားကြကကျန်တဲ့အယောက်20ကျော်ကတော့အဲ့ဒီနာကလာပို့ရွာမှာဝင်ရောက်တက်ဆွဲနေကြောင်းကဏီပြည်သူ့ကာကွယ်ရေးတပ်ဖွဲ့ KLG တာဝန်ခံတူကပြောဆိုပါတယ်။ဒီတိုက်ခိုက်မှုကိုကဏီပြည်သူ့ကာကွယ်ရေးတပ်ဖွဲ့ KLG နဲ့ဒေသခံပြည်သူ့ကာကွယ်ရေးမဟာမိတ်အဖွဲ့တွေပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။စကိုင်းတိုင်းမြင်းမှုမြို့နယ်ဝေးပင်တော်ကျေးရွာနဲ့ဘုံမင်းကြီးကင်းကျေးရွာကြားမှာလည်းဒီဇင်ဘာလ12ရက်နေ့မွန်းတဲ့ပိုင်းမှာစစ်ကောင်စီတပ်သားတွေစီးနင်းလိုက်ပါလာတဲ့29စီးပါရင်တန်းကြားဖြတ်တိုက်ခိုက်ခံရတယ်လို့သိရပါတယ်။စစ်ကောင်စီရင်တန်းလာတော့မိုင်းလေးလုံးအရင်ခွဲပြီးမှတစ်ဖက်ပွင့်ပြောင်းနှလုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရမှာကားနှစ်စီးပြည့်စည်သွားပြီးကားပေါ်ပါတဲ့စစ်ကောင်စီတပ်သားတွေအသေးပြောက်များနိုင်ကြောင်း Black Eagle Defense Force MMU တာဝန်ခံကအတည်ပြုပြောဆိုပါတယ်။ဒီတိုက်ခိုက်မှုကို Black Eagle Defense Force MMU အဖွဲ့ကဦးဆောင်ပြီးမြင်းမူလျှက်စီပျောက်ကြားအဖွဲ့ People's Defense Force မြင်းမူ MMU PDF မြင်းမူ Defense Force MMDF နဲ့ညောင်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ CDSOM ညီနောင်မဟာမိတ်၅ဖွဲ့ကပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်တယ်လို့သူကဆက်လက်ပြောပြပါတယ်ရှင်။စစ်ဆိုရလက်ထက်တစ်လျှောက်လုံးရပ်တန့်ထားတဲ့ဒီရန်ကုန်ရထားခီးစဉ်ကိုဒီဇင်ဘာလ23ရက်နေ့မှာပြန်ပြေးဆွဲမယ်လို့သိရပါတယ်။ဒီသတင်းကိုကိုမင်းညိုကပေးပို့ထားပါတယ်ရှင်။ကိုဗစ်ကာလနဲ့စစ်တပ်အာဏာသိမ်းကြတဲ့ကစီးသူမရှိတော့တာကြောင့်ကာလအတော်ကြာရပ်တန့်ထားတဲ့ပြည်ရန်ကုန်အမြန်အထားကိုဒီဇင်ဘာလ23ရက်နေ့ကစပြီးအများပြည်သူတပ်သားလွယ်ကူစီရေးအတွက်ဆိုပြီးပြန်လည်ပြေးဆွဲသွားမယ်လို့မြန်မာမီးရထားဌာနကနေတရားဝင်ထုတ်ပြန်ထားပါတယ်။အဲဒီလိုလွယ်ကူစီရေးအတွက်ရည်ရွယ်တာဆိုပေမဲ့ရထားပေါ်မှာမီးရထားနဲ့မဆိုင်တဲ့စစ်ကောင်စီတပ်သားတွေလိုက်ပါလာကသူတို့လုံခြုံရေးကိုအကြောင်းပြပြီးပြည်သူတွေကိုအနိုင်ကျင့်တာတွေမလုပ်ဖို့နဲ့ပြည်သူတွေရဲ့အသက်လုံခြုံရေးကိုကာကွယ်ပေးဖို့တော့လိုအပ်မယ်လို့ပြည်သူတယောက်ကအခုလိုဝေဖန်ပါတယ်ဒီလာပေါင်းများစွာကြာလာတဲ့အခါမှာသူတို့ရဲ့နေ့စဉ်ဘဝစားဝတ်နေရေးတွေရှိတယ်ဒီအတွက်မို့လို့လန်ခီသွားလာရေးကိစ္စတွေကိုအသုံးမဖြစ်မနေအသုံးပြုရမယ့်ဟာမျိုးတွေရှိတယ်ဒီအတွက်အသုံးပြုပြီးစီးနှင်းမဲ့ပြည်သူတွေပေါ်တော့ကျွန်တော်တို့ကအပြစ်မြင်စရာတော့မရှိဘူးဒါပေမဲ့တစ်ခုရှိတာကဒီမီးထားကိုစီးနှင်းတဲ့ပြည်သူတွေပေါ်မှာဒီမီးထားဝန်ထမ်းတွေမကဘဲနဲ့နော်ယထာဝန်ထမ်းတွေမကဘဲနဲ့စစ်ကောင်စီတပ်သားတွေကပါဝင်ရောက်ပြီးတော့ကျွန်တော်တို့ရှာဖွေတာမျိုးတွေအနိုင်ထက်ပြုကျင့်တာမျိုးတွေဒီတရားလက်လွတ်ကျွန်တော်တို့စီးနှင်းရှာဖွေလက်မှတ်စတဲ့ကိစ္စမျိုးတွေမဖြစ်အောင်ပြည်သူတွေရဲ့လုံခြုံရေးကိုတာဝန်ယူဖို့ကတော့ဒီယထာကိုတာဝန်ယူပြီးပြေးဆွဲတဲ့စစ်ကောင်စီကတာဝန်ခံရမှာဖြစ်ပါတယ်သူတို့ကပြည်သူတွေကိုစေတနာထားတာတဲ့မီးရထားဝန်ထမ်းတွေ CDM လှုပ်ထားစဉ်မှာသူတို့ရန်နေရပြန်လဲပတ်ဖို့နဲ့သူတို့လက်ပါစီတွေအစားချောင်ဖို့လှုပ်ရှားဖို့အတွက်လှုပ်တာလို့လူငယ်တယောက်ကအခုလိုဝေဖန်ပါတယ်ရထားကိုပြန်ထွက်တာလဲသူတို့ကသူတို့အလုပ်လုပ်တယ်ဆိုတဲ့သဘောပဲသူတို့ကဒီ ER ကိုပြည်သူတွေကိုစေတနာဆိုတာထက်သူတို့ရဲ့ထောက်ဖို့ရန်နေရပုံမလွယ်ကူမြန်ဆန်အောင်ရယ်ပြီးတဲ့အခါမှာသူတို့ရဲ့လက်ပါစီတွေစားပေါက်ချောင်အောင်လို့ပဲသူတို့လုပ်တယ်လို့ပဲယူဆတယ်ဘာဖြစ်လဲဆိုလို့ရှိရင်ဒီနေရာမှာအခုရေးထားတဲ့ဖော်ပြထားတဲ့အထဲမှာတော့1950ကျပ်ပေါ့ဒါပေမဲ့တကယ်မှာ4000သူတို့အဲ့လိုမျိုးရှိတယ်ပြီးအထက်တန်းဆိုလို့ရှိရင်လည်း8000လို့မျိုးအဲ့လိုမျိုးတီးတီးရှိပြီးသားသူကလက်မှတ်ဝဲစရာမလိုဘူးအဲ့ရထားပူလာရောရောက်ပြီဆိုတာနဲ့စစ်သားတွေကအထုပ်ကိုလာတည်ပေးပြီးလို့ရှိရင်ပတ်ထပ်ပေးလိုက်ရုံပဲသူလက်မှတ်ကြေလို့အဲ့လိုမျိုးတန်းစီပြီးတော့ဝဲစရာထွေထူးမလိုတဲ့အနေအထားမျိုးပေါ့နော်ဒါကဘာလဲဆိုလို့ရှိရင်သူတို့လက်ပါစီတွေစားပေါက်ချောင်အောင်လို့သူတို့အဲ့ဒါယူဆပြီးတော့လုပ်တဲ့အရာမျိုးပဲလို့ကျွန်တော်ကတော့ယူဆတယ်ဆိုတော့သူတို့အလုပ်လုပ်မယ်ကျွန်တော်တို့ကလည်းကိုလုပ်ဆရာရှိတာကိုကိုလုပ်သွားဖို့ပဲလိုအပ်တယ်လို့ပဲအခုကိစ္စနဲ့ပတ်သက်ပြီးမီးရထားဌာနကဈေးနှုန်းတွေကဦးသိန်းစိန်အစိုးရလက်ထက်ကလေးကသတ်မှတ်ထားတဲ့ဈေးနှုန်းအတိုင်းပဲဘေးကင်းလုံခြုံရေးအတွက်ကတပ်မတော်ဘက်ကရောရထားရဲတဲ့ဖွဲ့တွေကပါလိုက်ပါပြီးတာဝန်ယူထားပါတယ်ပြန်ထွက်ရတဲ့ရည်ရွယ်ချက်ကရထားကအမြဲတမ်းထွက်နေတာပဲလေကိုဗစ်ကြောင့်ပိတ်ထားရတာရှိခဲ့တယ် CDN ကြောင့်မထွက်နိုင်တာတွေရှိခဲ့တယ်အခုပြန်ထွက်နိုင်တဲ့ရထားတွေပြန်ထွက်နေပါတယ်နောက်ထပ်လည်းတခြားရထားတွေပြန်ထွက်နိုင်အောင်ကြိုးစားနေပါတယ်ရထားဌာနကဝန်ကြီးဌာနထဲမှာဆိုအရှုံးအများဆုံးပြနေတဲ့ဌာနတစ်ခုပါအခြေခံပြည်သူတွေခီးသွားလာရေးအဆင်ပြေစေဖို့နဲ့
ကုန်စည်တွေဈေးတက်တာနဲ့စီးစင်းနိုင်အောင်ယထာဌာနကအရှုံးခံပြေးဆွဲနေတာခေတ်ဆက်ဆက်ပါပဲလို့ DPP ကိုအကြောင်းကြားစာပေးပို့ပြီးဖြေဆိုခဲ့ပါတယ်။အခုပြန်ထွက်မဲ့ယထာကရန်ကုန်ကနေနေ့လယ်17နာရီမှာထွက်မှာဖြစ်ပြီးပြေကနေည9နာရီခွဲမှာထွက်မှာပါ။လက်မခတွေကတော့ရိုးရိုးရန်1950ကျပ်အထက်တန်း3900ကျပ်နဲ့ယထာခုံပေါင်းချင်း8နာရီခွဲဖြစ်ပါတယ်။စာပို့ယထာကတော့အရင်ကတည်းကပုံမှန်ပြေးဆွဲနေခဲ့ပြီးပြောင်းလဲမှုမရှိပါဘူး။ကျွန်တော်မင်းညိုပါခင်ဗျာ။ ဒီဇင်ဘာလ12ရက်နေ့ကစကိုင်းတိုင်းမုံရွာမြို့မှာအသက်18နှစ်မပြည့်သေးတဲ့ Regional News Agency သတင်းဌာနကသတင်းတောက်ကိုမင်းတိုက်ထွန်းကိုစစ်ကောင်စီကအင်အား200နီးပါးနဲ့ဖမ်းဆီးသွားတယ်လို့သိရပါတယ်။မနေ့နေ့လယ်2နာရီလောက်မှာမုံရွာမြို့အလုံးဖုန်ကြီးကျောင်းတစ်ကျောင်းကိုစစ်အင်အား200လောက်နဲ့ဝိုင်းပြီးဖမ်းဆီးသွားကြောင်းဖမ်းဆီးချိန်မှာလည်းတနက်ပစ်ဖောက်ကဂျိုက်နဲ့ဖမ်းဆီးသွားတယ်လို့မျက်မြင်တဦးကပြောပါတယ်။ကိုမင်းတိုက်ထွန်းအပါအဝင်လူငယ်12ဦးကိုလည်းဖမ်းဆီးသွားတယ်လို့သိရပါတယ်။ကိုမင်းတိုက်ထွန်းဟာမုံရွာနေမြေခံသတင်းတောက်တယောက်ဖြစ်ပြီးစစ်ကောင်စီရဲ့ဥပဒေချိုးဖောက်မှုတွေစစ်ရာဇဝတ်မှုကျူးလွန်မှုတွေကိုသတင်းရေးသားနေသူတဦးလည်းဖြစ်ပါတယ်ရှင်။မြန်မာ့နွေဦးတော်လှန်ရေးအတွက်ရမန်ငွေရှာပွဲတော်ကိုဂျပန်နိုင်ငံတိုကျိုမြို့ရဲ့လူစီကားယာရှင်ချူဂုရှိခဘူခိချိုရက်ကွက်မှာဒီဇင်ဘာလ12ရက်ကနွေဦးပွဲတော်အမည်နဲ့ကျင်းပခဲ့ပါတယ်။တိုကျိုနွေဦးပွဲတော်ကိုမြို့တော်ဝန်ဟောင်းမစ္စတာယိုရှိနိုဖူဂျီနာဝါနဲ့အထက်လွှတ်တော်အမတ်မစ္စတာအိုချီပါရှိမီချီဟီရိုတို့ကဖွင့်လှစ်ပေးခဲ့ပြီး NUG အစိုးရလူသားချင်းစာနာထောက်ထားရေးနဲ့ BND ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဒေါက်တာဝင်းမြတ်အေးကအမှားစကားဗီဒီယိုပေးပို့ခဲ့ကမြန်မာရေးစိတ်ဝင်စားတဲ့ဂျပန်လူမျိုးတွေအပါအဝင်ဂျပန်ရောက်မြန်မာနိုင်ငံသား4000နီးပါးပါဝင်ဆင်နွှဲခဲ့ကြပါတယ်။ပွဲတော်မှာမြန်မာရိုးရာစားစာတွေအပြင်နွေဦးတော်လှန်ရေးအမှတ်တရလက်ဆောင်ပစ္စည်းဆိုင်တွေခင်းကျင်းပြသရောင်းချကြပြီးပွဲတော်ကရရှိမဲ့ကျိုးမြတ်အားလုံးကိုမြို့သားညီညွတ်ရေးအစိုးရ NUG ထံပေးပို့လှူဒန်းမယ်လို့ပွဲတော်ဦးဆောင်ကျင်းပရေးဖွဲ့ဝင်တဦးဖြစ်တဲ့မလက်လက်လွင်ကပြောပါတယ်။တိုကျိုနွေဦးပွဲတော်မှာနွေဦးတော်လှန်ရေးသချင်းတွေတန်ကြပ်တွေနဲ့ဖျော်ဖြေခဲ့ကြပြီးအဆိုတော်ရွှေရှင်မင်းသားမင်းမော်ကွန်းရဲ့တခန့်ရက်ပြဆက်ကိုလည်းဂျပန်ရောက်မြန်မာလူငယ်တွေကတင်ဆက်ပြသခဲ့ပါတယ်ရှင်။အာနာသိမ့်မှုကြောင့်အခက်အခဲတွေ့နေကြတဲ့မြန်မာပကြီးနုပညာရှင်တွေရဲ့လက်ရာတွေစုပေါင်းပြီး Art Against Tyranny အာနာရှင်ကိုဆန့်ကျင်သောနုပညာရှင်များအမည်နဲ့ပကြီးပြပွဲတစ်ခုကိုအမေရိကန်နိုင်ငံနယူးယောက်မြို့မှာပြုလုပ်ခဲ့ပါတယ်။မောင်တူတင်ဆက်ထားပါတယ်ရှင်။ဟုတ်ကဲ့ပါဒီပြပွဲကိုဒီဇင်ဘာလ9ရက်ကနေ17ရက်အထိ3ရက်ကြာနယူးယောက်မြို့ပကြီးပြခန်း58 West Street Jane Lambert မှာခင်းကျင်းပြသထားခဲ့တာပါ Artists Against Tyranny ပကြီးပြပွဲကိုဘာရွယ်ချက်နဲ့စာဖြစ်ပြအောင်လုပ်ခဲ့ပါတယ်အဖွဲ့ဝင်ကြောင်အနေနဲ့ပေါ့နော်ပြောပြပေးပါဟုတ်ကဲ့ဒုက္ခရောက်နေတဲ့မြန်မာပြည်သားတွေကိုအတွက်ရန်ပုံငွေရှာတယ်နောက်ပြီးတော့ဗမာပြည်မှာလက်ရှိဖြစ်နေတဲ့အခြေအနေတွေကို international community တွေသိအောင်လုပ်ပြီးတော့လည်းဗမာလူမျိုးတွေညီညွတ်မှုရှိအောင်လုပ်တယ်ကျေးဇူးတင်ပါတယ်ဒီပြပွဲမှာမြမနွေဦးတော်လန်ရေးပကြီးကားပေါင်း50လောက်ပြသထားခဲ့ပါတယ်တိုင်းပြည်ကိုတပေါင်းတနေရာနေပြီးတော့အားပေးခြင်းလို့ပါဒီနေရာနေပဲပါဝင်နိုင်လို့ပါသူများတွေလူမျိုးအများဖြစ်ဟိုနော်လို့ပြောမလဲဆိုလမ်းပေါ်မှာဟိုပါလို့ဆန္ဒထုတ်ပေါ်တာဟိုပါလို့သွားမလုံနိုင်လို့အချိန်မပေးနိုင်ဘူးဒါကြောင့်မို့ဆိုကိုတက်နိုင်တဲ့ဘက်ကနေပဲကိုတပေါင်းတနေရာပြီးပါဝင်တယ်လို့ပဲယူဆပါတယ်ဟုတ်ကဲ့နောက်ဘာပကြီးကားတွေများစိတ်ဝင်စားရောက်ဘာတွေဝယ်ဖြစ်သေးလဲဒီပုံတော့စိတ်ဝင်စားတာတော့အဓိကဒါ2020လဲပါတယ်နောက်ကြတော့ဒီအမျိုးသမီးတယောက်ကပေါ့နော်ဒီကိုအနောက်ကပိတ်ကားအနောက်ကနေကြည့်နေဆိုတော့ခုမြန်မာပြည်ရဲ့ဖြစ်ပျက်နေတဲ့ပုံလေးကိုကြားတယ်ကျွန်တော်မြင်တယ်ဘာပဲပြောဆိုရင်အနောက်ကနေကြည့်နေတာနင်တို့ဘာလုပ်ငါပုံသိတယ်ဆိုတဲ့သဘောကိုပြတဲ့ပုံစံပေါ့နောက်ဒါကမြန်မာပြည်အတွက်ကပိုကောင်းသွားတာကမြန်မာပြည်က2020မှာစပြီးတော့ရေးတော်ပုံဖြစ်တော့ဒီဒီမှဒီရေးလိုက်တာ2020ဆိုတော့ဒါတအားကြီးကိုကျွန်တော်အတွက်ကဟို memory အားဖြစ်တဲ့ဥစ္စာမျိုးဟိုရရဆိုအဲ့ဒါဝယ်ဖြစ်သွားလားဟုတ်အဲ့ကြောင့်ဝယ်ဖြစ်သွားဟုတ်ကဲ့ကျေးဇူးများတင်ပါတယ်ကျေးဇူးပါ
Artist Against Tyranny ပွဲကိုလာရောက်ကြည့်ရှုရတဲ့ရည်ရွယ်ချက်လေးကိုပြောပြတာ art ကလည်းအရင်စိတ်ဝင်စားတယ်ပေါ့နော်ပြီးတော့ဆိုလို့ရှိရင် like ဟိုမြန်မာပြည်အတွက်ကကိုကဒါပဲလုပ်ပေးနိုင်တယ်ဆိုတော့အဲ့ဒါကြောင့်မို့လို့ art exhibition တွေခင်းတဲ့ဟာတွေကိုကြည့်ရလိုတဲ့ဟာတွေ meaningful ဖြစ်တဲ့ဟာတွေဆိုလို့ရှိရင်ဝယ်ပြီးတော့အဲ့ဒါဟိုတရားမနေအားနေပါအောင်နော်ပေါ့နော် ။ဘာရည်ရွယ်ချက်နဲ့ဒီပုံလေးကိုဝယ်ချင်တာလဲ အော်ကျွန်တော်က healthcare field ထဲကပြီးကျွန်တော်ရဲ့ဟိုပေါ့ sister in law က you are doctor အဲ့ဆိုဒါအရင်ဟိုပြောမလဲအခုဒီ revolution ကလည်းဒီ healthcare field ကနေစားတာဆရာဝန်တွေဆရာမတွေရှင်းပြဒီဟိုကျန်းမာရေးနဲ့ပတ်သက်တဲ့နေရာနေစားတာဆိုဒီဟာအရင်ဟို very meaningful yeah okay ။အဲ့ဆိုဒါလေးကိုဝယ်လိုက်မှာပေါ့။ ဟုတ်ကဲ့ ပြပွဲ3ရက်တာအတွင်းကျပ်ငွေသိန်း350လောက်နဲ့ညီမျှတဲ့အမေရိကန်ဒေါ်လာ2000ကျော်ကိုပကြီးကားတွေရောင်းချခဲ့ရပြီးဒီငွေတွေကိုတော့ဆီအာနာသိမ်းမှုကြောင့်ဒုက္ခရောက်နေကြတဲ့ပကြီးအမှုပညာရှင်တွေပါဝင်အခက်ခဲတွေ့နေသူတွေကိုလူဒန်းသွားမှာပါခင်ဗျာကျွန်တော်မောင်တူပါပြည်တွင်းမှာတိုက်ပွဲဝင်နေကြတဲ့ PDF နဲ့ CDM ရဲဘော်တွေအတွက်ထောက်ပို့တပ်သားတွေအဖြစ်ကြီးပရောက်မြန်မာပြည်သားတွေကစ조사လုပ်ကိုင်နေကြတယ်လို့တောင်ကိုရီးယားနိုင်ငံရောက်ဝေဦးတွန်းလှန်ရေးဆန္ဒပြသူတွေကပြောဆိုလိုက်ပါတယ်။မောင်တူတင်ဆက်ထားပါတယ်ရှင်။ ဟုတ်ကဲ့ပါဒီနေ့ကျင်းပတဲ့ကိုရီးယားနိုင်ငံချန်ဝမ်မြို့ဆန္ဒပြပွဲမှာခုလိုပြောလိုက်ကြတာပါတိုက်ပွဲဝင်နေတဲ့ PDF တွေအကုန်လုံးပဲပေါ့နော်စိတ်သက်မကြပါဘူးဘာဖြစ်လို့ဆိုတော့ဒီပါမှာဒီပါမှာနိုင်ငံမှာရောက်နေတဲ့မြန်မာနိုင်ငံသားတွေအကုန်လုံးကထောက်ပံ့ပေါ့နော်တော့တာတွေအကုန်လုံးကိုထောက်ပံ့မှုကြောင့်ကိုဒီရဲတရှိပါတယ်နောက်တစ်ခုကကျတော့ဒီမှာခုလက်ရှိပြည်ထဲမှာရှိတဲ့ CDN လုံးနေတဲ့သူတွေပေါ့နော်ဦးတော်လိုင်းနဲ့ပတ်သက်ပြီးကြားမယ်ဆိုရင်ဘုန်းတော်ကိုရိုနာကြားတဲ့ရဖြစ်နေတဲ့ကမ္ဘာကြီးမှာကိုဗစ်ကောင်ဆိုတဲ့ပိုးတွေလည်းဖြစ်နေတယ်။ဒါကြောင့်မလို့ချို့နေရာတွေမှာတန်တားပြမှုလေးတွေနည်းနည်းအားကြလာ။အခုဘုန်းတို့ကိုရီးယားနိုင်ငံချမ်းသာမြို့ကနေတော့တာဝန်ရှိတဲ့ပုဂ္ဂိုလ်တွေကတာဝန်ခံပြီးဒီဘက်ကိုပြုလုပ်ပြီးတဲ့အတွက်ဘုန်းအနေနဲ့အင်တိုင်းအားလိုက်ကိုရီးယားနိုင်ငံလုံးမှာတန်တားပြမှုတွေခံပြီးကျင်းပဖို့အတွက်ဘုန်းတို့ဒီဘက်ကိုကျင်းပရဖြစ်ပါတယ်။တောင်ကိုရီးယားရောက်မြန်မာတွေဟာအပတ်စဉ်ကြာသပတေးနဲ့တနင်္ဂနွေနေ့တိုင်းဆန္ဒပြနေကြတာလည်းဖြစ်ပါတယ်။ကျွန်တော်တို့ကဒီတော်လိုင်းကြီးကကျွန်တော်တို့ကမြန်မာစုံပြီးတိုက်ပွဲဝင်ရမှာဖြစ်တဲ့ကြာရတောင်းဝင်ရလေကျွန်တော်တို့ကလည်းလက်ရှိမှာကျွန်တော်တို့ကထောက်ပံ့ရေးတပ်သားတွေအပွင့်နေတော့ကျွန်တော်တို့က sporting လုပ်တော့ထောက်ပံ့ရေးတပ်သားမြန်မာပြည်ကမြေတွေကလူကတိုက်ခိုက်ရေးတပ်သားဒါပဲကွာတယ်ထောက်ပံ့ရေးတပ်သားနဲ့တိုက်သွားတယ်ဟိုထောက်ပံ့ရေးတပ်သားတိုက်ခိုက်ရေးတပ်သားပဲကွာတယ်ဒါကြောင့်မို့ကျွန်တော်တို့ကမြန်မာပြည်မှာရှိနေတဲ့လူတွေစိတ်ရစိတ်ခွန်အားလုံးဝမကြပဲကျွန်တော်တို့ကနောက်ကနေ supporting ရေးနေပါမယ်ဆိုတဲ့တော့ပြောကြလို့ပါတယ်차원입니다.မြန်မာနိုင်ငံမှာစစ်အာဏာရှင်မတရားကြီးစိုးပြီးတော့အကြမ်းဖက်နေတာဖြစ်တဲ့ကိုဒီစစ်အာဏာရှင်အများဆုံးကြားဆုံးရတဲ့ကိုကိုရီးယားနိုင်ငံရောမြန်မာနိုင်ငံသားများနဲ့အတူကျွန်တော်တို့ဒီဆန္ဒထုတ်ပေါ်ကြီးပြပါတာဖြစ်ပါတယ်။ဒါကြောင့်စစ်အာဏာရှင်ပြောပြရေးအဓိကဖြစ်ပါတယ်။ဒီကတော့ဖြစ်တဲ့အတွက်ကိုအားလုံးပြောကြပါဆောင်းကြပါ။အရေးတော်ပုံအောင်တဲ့ဒီကိုကျွန်တော်ဆက်လက်ပြီးတော့ကျွန်တော်တို့ကိုရီးယားနိုင်ငံမှာကျွန်တော်ဆက်လက်ပြီးတော့လှုပ်ဆောင်ရမယ်ဆိုတဲ့အကြောင်းကိုလည်းအများပြည်သူရှင်ပြောလောက်ပါတယ်။အရေးတော်ပုံအောင်ရပြီ။ PDF က CDM ကိုဆိုပြီးပါလူတွေထောက်ပြရတဲ့ပုံမှာ CDM ကိုလည်းအားရမဆိုင်နိုင်တော့တဲ့အတွက်ကြောင့်မလို့ PDF ကဖြစ်နေတဲ့ကြောင့်မလို့နှစ်ခုစလုံးကညီလူညီမျှဖြစ်သွားတဲ့အတွက်ကြောင့်မလို့ပေါ့နော် CDM အတွက်ကိုလည်းတချို့CDM ဝန်ထမ်းတွေအတွက်ကိုလည်းထောက်ပြတဲ့နေရာမှာလိုအပ်ချက်တွေဖြစ်ပေါ်ခဲ့တယ်ပေါ့နော်လိုအပ်ချက်တွေဖြစ်သွားခဲ့တယ်ဒီ CRP နဲ့မဆက်သွယ်ပြီးတဲ့ CDM ဝန်ထမ်းတွေအောက်ခြေဝန်ထမ်းတွေကိုအတွက်ကိုလိုအပ်ချက်တွေဖြစ်သွားခဲ့တယ်ပေါ့နော်အဲဒီအတွက်ကိုလည်းပြန်ပြီးတော့ဒီပါကလူတွေကပေါ့နော်ကိုတက်နိုင်တဲ့လောက်နီးစပ်တာကိုတော့ဒီပါလူတွေက CDM အတွက်ကို supporting လုပ်နေပါတယ် PDF ကိုလည်းကိုနီးစပ်ရာအတွက်ကို supporting လုပ်ပေးနေပါတယ်ရှင်။အားလေးကျေးဇူးတင်ပါတယ်။ရေတော့ဘုံအောင်ရမည်။ကျေးဇူးပါ။အားထားလို့အယူကြီး
ဆိုရနဲ့တက်တွဲပြီးတော့နိုင်ရာတာဝန် PDF က PDF တာဝန် CRPH က CRPH တာဝန်ပြည်မှာရှိကြတဲ့ဘုံဘုံတို့နိုင်ငံသားတွေကလည်းပဲဟုတ်နိုင်ငံတာဝန်ကိုထမ်းဆောင်ပြီးတော့လူဦးတော်လည်းရုပ်ကြော်ပြမယ်တိုက်ခိုက်မယ်ဆိုအောင်မြင်နိုင်တဲ့ဘုံဘုံပြောချင်ပါတယ်နောက်ဆုံးပြောချင်တာကတော့ပတ်စံရေးကြည့်ပါတယ်များထုတ်ပန်ရင်မြန်အောင်ဝေးရနိုင်ပါတယ်လို့ပြောကြရင်းနဲ့ဘုံဘုံရဲ့စကားကိုဒီကုန်းတက်ပါတယ်အေးတော်ဘုံအောင်ရနေ ကိုရီးယားနိုင်ငံကလည်းဒီမိုကရေစီရေးထောက်ခံနေတာမို့အခုလိုဆန္ဒပြပွဲတွေစီကားနေတာပါခင်ဗျာကျွန်တော်မောင်တူပါ စကိုင်းတိုင်းမော်လိုက်မြို့နီးမှာအင်အား Richester Scale 4.2 အဆင့်ရှိအင်အားနည်းငယ်ရှိတဲ့မြေငလျင်တစ်ခုလှုပ်ရှားသွားတယ်လို့မိုးစလဌာနကသတင်းထုတ်ပါတယ်။ဒီဇင်ဘာလ12ရက်မြန်မာစံတော်ချိန်ည6:38 မိနစ်29 စက္ကန့်အချိန်ကတပ်ဘလူမြေငလျင်စခန်းမှအနောက်မြောက်ဘက်45မိုင်လောက်ကွာဝေးတဲ့မြန်မာနိုင်ငံပြည်တွင်းမော်လိုက်မြို့ရဲ့အရှေ့ဘက်33မိုင်ခန့်ကွာမြောက်လက်တီကျူ 23.55 ဒီဂရီအရှေ့လောင်ဂျီကျူ 94.93 ဒီဂရီအနက်34ကီလိုမီတာကိုဗဟိုပြုပြီးမြေငလျင်တစ်ခုလှုပ်ရှားသွားတာလို့ဆိုပါတယ်ရှင်မြန်မာနိုင်ငံမှာတရက်ထဲ COVID-19 အတည်ပြုလူနာအသစ်အယောက်280နဲ့6ယောက်သေဆုံးခဲ့ကြောင်းစစ်ကောင်စီကျန်းမာရေးဝန်ကြီးဌာနကဒီဇင်ဘာ12ရက်ညပိုင်းမှာထုတ်ပြန်ပါတယ်။ဒီစစ်ဆေးမှုဟာအာဏာဖီဆန်ရေးလှုပ်ရှားမှု CDM မှာပါဝင်နေကြတဲ့ဆေးရုံတွေတက်ခွဲစမ်းသပ်ခန်းတွေမပါဝင်ဘဲစေအုပ်စုလောက်ခံတက်မတော်ဆေးရုံတွေအများစုမှာစမ်းသပ်စစ်ဆေးခဲ့တာမို့ယောဂကူးစက်မှုတိကျတဲ့ပမာဏအတိုင်းအဆကိုမသိနိုင်သေးပါဘူး။ဝန်ကြီးဌာနထုတ်ပြန်ချက်ထဲမှာတော့ပြီးခဲ့တဲ့24နာရီအတွင်းတက်ခွဲနမူနာ11539ခုကိုစစ်ဆေးခဲ့ရမှာယောဂကူးစက်မှုအသစ်အယောက်280တွေ့ရှိခဲ့ယောဂကူးစက်မှုအသစ်အယောက်280တွေ့ရှိခဲ့တာမို့ပိုးတွေ့နှုန်း 2.4% ရှိနေပါတယ်။ယောဂပြန်လည်ပြောက်ကင်းသက်သာလာလို့ဆေးရုံကဆင်းခွင့်ရသူအရေအတွက်ကတော့အယောက်441ယောက်ရှိနေတယ်လို့ဆိုပါတယ်။ဒါ့အပြင် COVID-19 ယောဂကူးစက်ခံရသူစုစုပေါင်း926,660 ယောက်နဲ့စုစုပေါင်းသေဆုံးသူအရေအတွက်ကတော့19,183 ယောက်ရှိနေပါတယ်ရှင်။ချင်းပြည်နယ်မှာအင်အားကောင်းလာတဲ့တော်လှန်ရေးအကြောင်းကိုတုတ္တချမ်းသာကတင်ဆက်ထားပါတယ်ရှင်။ဇလတ်သွေးဆိုတဲ့နာမည်ကသူ့နာမည်အရင်မဟုတ်ပါဘူး။လက်ဝိတ်ထိုးတဲ့အချိန်ကပေးခဲ့တဲ့နာမည်ဖြစ်ပါတယ်။အရင်ကလက်ဝိတ်သမားချင်းလူငယ်ဟာအခုတော့မင်းတပ်မြို့နာကတောတောင်တွေကြားမှာပျောက်ကြားတော်လှန်ရေးသမားတယောက်ဖြစ်နေပါပြီ။စစ်ကောင်စီတပ်တွေကိုအလစ်ဝင်တိုက်ခဲ့တဲ့တိုက်ပွဲတစ်ခုမှာသူ့လက်ဖြံဒဏ်ရာရခဲ့ပြီးအခုတော့အိန္ဒိယဘက်ခြမ်းမီဇိုရမ်ပြည်နယ်ကလှုပ်ဝက်အိမ်တစ်လုံးမှာစေကူတာမှုခံယူနေရပါတယ်။သူ့ကိုစေကူပေးနေတဲ့အိန္ဒိယလူမျိုးအယိုးထူးကူဆရာဝန်ကလက်ဖြံအယိုးအပ်သွားတယ်လို့ပြောပါတယ်။မေလလယ်လောက်တုန်းကသူတို့ရဲဘော်9ယောက်တိုက်ခဲ့တဲ့ပျောက်ကြားစစ်စင်ရေးဟာချင်းပြည်နယ်မှာတစားအချိန်မြင့်လာနေတဲ့တော်လှန်ရေးရဲ့တစ်စိတ်တစ်ပိုင်းဖြစ်ပါတယ်။တန်ရာရတဲ့အချိန်မှာတော့ကျွန်တော်ပထမကတော့ဂျင်သွားတာပေါ့ဂျင်သွားတော့လက်ကိုကြည့်လိုက်တော့တန်ရာရတယ်အဲ့ဒါနဲ့နည်းနည်းဟိုဘက်နည်းနည်းဝတ်တဲ့ချိန်မှာဒီဟာချိုသွားတာပေါ့နော်ချိုပြီးမှအဖြစ်ခံရတယ်ဒါကတော့လက်နဲ့ဒီဟာတော့လက်နဲ့ကြည့်ကြည့်ရပေါ့ဒီဟိုလေမောင်းကြတော့ဟိုတနတ်ကြည့်ရဘလို့ခံစားရလဲဆိုတော့တမျိုးခံစားရပါလဲတော့မကြိုးတတ်ဘူးဆယ်ရီတရက်နေ့မှာစစ်တပ်ကအာဏာသိမ်းပြီးနောက်ငြိမ်းချမ်းသောဆန္ဒပြပွဲတွေကိုစစ်တပ်ကအကြမ်းဖက်ဖြိုခွင်းတာကြောင့်လူငယ်တွေဟာလက်နက်ဆွဲကင်တော်လှန်မှုဖြစ်လာပါတယ်။အင်အားကောင်းလာတဲ့ချင်းပြည်နယ်တွေကတော်လှန်ရေးကိုအာဏာသိမ်းစစ်တပ်ကစိုးရိမ်နေဖို့ရပါတယ်။ချင်းတော်လှန်ရေးကိုဖြိုခွင်းဖို့အတွက်တပ်အင်အားအလုံးရင်းစေလွတ်လို့တိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်နေပါတယ်။ချင်းပြည်နယ်ကဒီအဖြစ်အပျက်တွေမတိုင်ခင်အထိနှစ်ပေါင်းများစွာငြိမ်းချမ်းနေခဲ့တဲ့ဒေသလို့ဆိုနိုင်ပါတယ်။အခုလိုအာဏာသိမ်းစစ်တပ်ရဲ့အကြီးစားစစ်စေးရေးနယ်မြေဖြစ်နေပြီလို့လေးလာသူတွေနဲ့လူ့ခွင့်ရေးဖွဲ့တွေကပြောပါတယ်။ချင်းပြည်ကာကွယ်တပ်ဖွဲ့ချင်းလန်း Defense Force CDF တွေလည်းပြည်နယ်ထဲမှာအားကောင်းကောင်းနဲ့ပေါ်ပေါက်နေပါပြီ။နယ်မြေကျွမ်းကျင်တဲ့ချင်းပျောက်ကြားတပ်ဖွဲ့တွေဟာအချင်းချင်းနဲ့စနစ်တကျချိတ်ဆက်ထားနိုင်ပါတယ်။ရိတ်ခါလက်နက်ထောက်ပို့လမ်းကြောင်းတွေစနစ်တကျတည်ဆောက်ထားပြီးဝါရင်ချင်းလက်နက်ကင်တော်လှန်ရေးတပ်ဖွဲ့ဖြစ်တဲ့ CNF နဲ့လည်းအချိတ်ဆက်မိလှုပ်ရှားနေပါတယ်။ At first we are used mostly if we have 100 personnel
90 army hold to me, and only 10 around 10 can hold like automatics like KA. But now if we have 100%, 90 personnel hold automatics, and only to me it's only 10. And we are now knowing how to use mine usefully, effectively. CNF ပြောခွင့်ရသူစလိုင်းထက်နေကချင်းလူငယ်တွေနဲ့ဆန္ဒပြသမားတွေကိုအခြေခံပြောက်ကြားတင်နန်းတွေပေးထားတယ်လို့ပြောပါတယ်။အာဏာသိမ်းစစ်တပ်ကတော်လှန်ရေးအဖွဲ့တွေကိုအကြမ်းဖက်အဖွဲ့လို့ဘလို့ပဲတစိမ့်တက်ချင်းတော်လှန်ရေးတပ်တွေကိုချင်းပြည်သူတွေကအပြေအဝထောက်ခံကြတယ်လို့ဟာခါမြို့တော်လှန်ရေးလူငယ်ကပြောပါတယ်။ The CDF, all of the CDFs, they have finished training, military training, so this is more easier, and this going better to train and like to lead and to command and order. ချင်းပြည်နယ်ပါဝင်မြန်မာပြည်အနောက်မြောက်ဒေသမှာပါဝင်တဲ့စကိုင်းတိုင်းမကွေးတိုင်းတို့မှာအာဏာသိမ်းစစ်တပ်ရဲ့လက်နက်ကင်တပ်တွေစစ်ဦးဘလူးဆန်ဆန်ပြုမှုနေပုံဟာကုလသမဂ္ဂနဲ့နိုင်ငံတကာအတွက်2018ခုနှစ်တုန်းကစစ်တပ်ကရိုဟင်ဂျာမွတ်စလင်တွေကိုရဲရဲစက်စက်တပ်ဖြတ်ခဲ့တာတွေကိုပြန်ပြီးအမှတ်ရသေးပါတယ်။အဲ့ဒီနှစ်မှာရိုဟင်ဂျာမွတ်စလင်9သိန်းကျော်ဟာရခိုင်ပြည်နယ်တွေကနေထွက်ပြေးခဲ့ရပါတယ်။စစ်တပ်ဟာရိုဟင်ဂျာတွေကိုအစုလိုက်အပြုံလိုက်တပ်ပြီးအမျိုးသမီးတွေကိုအတ္တမကျင့်တယ်လို့ဆွဆွဲခံခဲ့ရပါတယ်။ကုလသမဂ္ဂစုံစမ်းစစ်ဆေးသူတွေကစစ်တပ်ရဲ့ဥပဒေမဲ့လုပ်ရက်တွေဟာလူမျိုးတုံးတပ်ဖြတ်ဖို့အထိကြံရွယ်ချက်ရှိခဲ့တယ်လို့ဆိုကြပါတယ်။အခုလည်းချင်းပြည်နယ်ပါဝင်မြန်မာပြည်အနှံ့မှာအပြစ်မဲ့ရွာသားတွေကိုစစ်ကောင်စီတပ်တွေကတပ်ဖြတ်မြို့တွေရွာတွေကိုမီးလောင်တိုက်သွင်းနေပါတယ်။နိုင်ငံအနှံ့မှာအပြစ်မဲ့အရက်သားတွေနေ့စဉ်တပ်ဖြတ်ခံနေရတာဖြစ်ပါတယ်။မတရားအာဏာသိမ်းကာလ10လကျော်အကြာစစ်ကောင်စီတပ်ရဲ့အကြမ်းဖက်ပစ်ခတ်တပ်ဖြတ်မှုကြောင့်အပြစ်မဲ့ကြဆုံပြည်သူ1300ကျော်အထိရှိလာပြီလို့နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ကထုတ်ပြန်ထားပါတယ်။ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်။